ချိုတီကကျူရဲကျင်းငယ်ကိုလမ်းလို့ကြည့်ကပန်းမလေးကပြောလိုက်တယ်လောကရဲ့လမ်းပါဟာတို့ပွင့်မပြေစုံနာရဲ့ပန်းချစ်သူပြပြုံးနေတော့ပါရဲ့စင်းလေးရှိရဲ့လိုက်ပဲမဲ့မွေးနှံနဲ့ဆိုဝမုံရဲ့နင်းနေနိုင်ရှုံးရမှာပဲရင်နဲ့ရှိမြပြောပြရရဲ့တကယ်လားရဲ့ရင်သူကငယ်ငယ်လာရဲ့ချူလို့သူတွေလက်ထဲမှာလာပြအောင်စုတောင်းနေ大吉。